Okay TBH Labs နဲ့ကြိုဆိုပါရစေဒီနေ့ဗီဒီယိုကကျွန်တော်တို့ TBH Labs မှာတခါမှမလုပ်ဘူးတဲ့အကြောင်းအရာနေ့ထက်ရှင်းပြမယ်ဆိုလို့ရှိရင်လက်ရှိပေါ့နော်ကဘာပေါ်မှာအကြီးဆုံး tech company ကြီးတွေကဒီလူအဖွဲ့အစည်းကိုဘလို့ပြန်ပြီးတော့အကျိုးပြန်ပြုလဲဘလို့ပရဟိတတွေလုပ်ပေးလဲအဲ့ဒီကိစ္စတွေအကြောင်းပြောမှာမြန်မာလိုလွယ်အောင်ရှင်းပြရင်တော့ပရဟိတပေါ့နော်ဒါပေမဲ့ business လောကမှာကျတော့အဲ့ဒါကို corporate social responsibility CSR လို့ခေါ်တယ် company ကြီးတွေကနေပြီးတော့ကဘာကြီးနဲ့လူတွေအတွက်ကိုတခုခုပြန်လုပ်ပေးတာပေါ့ပရဟိတလုပ်တာဖြစ်ရှင်ဖြစ်မယ်ပတ်ဝန်းကျင်ပေါ့နော်တဘာပတ်ဝန်းကျင်ကိုမထိခိုက်အောင်လို့စ조사တာမျိုးဖြစ်ရှင်ဖြစ်မယ် NGO တွေကိုငွေလှူတာမျိုးဖြစ်ရင်ဖြစ်မယ်တခုခုပေါ့ဗျာ CSR လုပ်ခြင်းအပြင်သူတို့ရဲ့ brand image ပေါ့သူတို့ brand မော်ကိုလူတွေကမြင်တဲ့အမြင်ပိုကောင်းလာစေတယ်အဲ့ဒီဟာတွေကပဲဟာဒီဘဲတွေကသိမလားသူတို့ပတ်စံရဖို့တခုတည်းအတွက်နဲ့ပဲ company ထောင်ထားတာအဲ့လိုအမြင်မျိုးရော့သွားပြီးတော့ကဘာကြီးနဲ့လူတွေကိုလည်းပြန်ကြည့်သားပဲသိုးဟာဆိုတဲ့ပုံစံမျိုးဖြစ်သွားစေတာပေါ့နော်ဆိုတော့ Google တို့ Facebook ရဲ့ company Meta တို့ SpaceX တို့ Tesla တို့ Samsung Apple အဲ့ဒီ company ကြီးတွေက CSR အတွက်ဘာတွေလုပ်ခဲ့လဲဘာတွေလုပ်နေသလဲစိတ်ဝင်စားစရာတွေဘာရှိလဲအဲ့ဒါတွေကိုကြည့်လိုက်အောင်ပထမဆုံးအနေနဲ့ကျွန်တော်တို့ Google ကိုစပြောအောင် Google က CSR ကိုတော်တော်လေးဂရုစိုက်တဲ့ထဲမှာပါတယ်သူ CSR နဲ့ပတ်သက်ပြီးတော့အဖွဲ့အစည်းတွေမှာ World Ranking မှာပထမနေရာခဏရဘူးတယ်လူတွေအတွက်ကောင်းမွန်တဲ့တရားမှုရှိတာတော့နော်တဘာပတ်ဝန်းကျင်ကိုမထိခိုက်စေတာတော့ဝန်ထမ်းတွေပေါ်မှာဂရုစိုက်တာတော့ ethics တွေလိုက်နာတာတော့အဲ့လိုမျိုး feedback ကောင်းနေရတယ်ဒီတဘာပတ်ဝန်းကျင်ထိန်းသိမ်းရေးပေါ့နော် environmental awareness ပိုင်းတွေမှာလည်း2009မှာနေမယ်ကာဗွန်ဓာတ်ငွေ့ထုတ်လွှတ်မှုမရှိတဲ့ပထမဦးဆုံး carbon neutral organization ဖြစ်ခဲ့တယ်2030လောက်မှာ Google ရဲ့နှစ်စဉ်ဒီလျှက်စစ်သုံးစွဲမှု solar တို့ wind တို့လိုမျိုး renewable energy ကနေပြီးတော့ပဲသုံးမယ်ဆိုပြီးတော့စီမံကိန်းဆွဲထားတာတွေရှိတယ် education အပိုင်းမှာလည်းသူက2018မှာ grow with Google ဆိုပြီးတော့ digital economy အတွက် online training တွေ workshop တွေလုပ်တယ်စီးပွားရေးအတွက်မရှိမဖြစ်လိုအပ်တဲ့ digital skill တွေကိုသူတို့အခမဲ့သင်ပေးတယ်ဝန်ထမ်းတွေကိုသူတို့အလုပ်ခွင်မှာပျော်အောင်လို့ queue site တဲ့နေရာမျိုးတို့အလုပ်လက်မဲ့ပြဿနာတွေကိုဖြေရှင်းဖို့တို့အဲ့လိုမျိုး job matching လုပ်ပေးတဲ့ organization တွေကိုအလူငွေထည့်တာပါညာမျိုးတွေလည်းသူတို့အများကြီးလုပ်ပေးတယ်ဆိုတော့ Google ကဒီလူတွေကိုပြန်အကျိုးပြုတာနဲ့ပတ်သက်တဲ့အပိုင်းမှာတော်တော်လေးကိုနာမည်ကောင်းရထားတာ Okay Facebook Meta အကြောင်းဆက်ပြောမယ်သူကကြတော့2030မှာ water positive နဲ့ zero emission ဖြစ်မယ်လို့ပြောထားတယ် water positive ဆိုတာကသူတို့သုံးတဲ့ရေပမာဏထက်သူတို့ရဲ့ project တွေကြောင့်ကမ္ဘာကြီးမှာရေအရင်းအမြစ်တွေပို့ပြီးတော့ရလာအောင်လုပ်ပေးနိုင်တာကိုပြောတာအဲ့ဒီအတွက်ကိုနှစ်စဉ်ရေ 1.9 billion gallon လောက်ရနိုင်တဲ့ water restoration project တွေလုပ်ထားတယ်သူတို့ရဲ့ data center တွေမှာလည်းရေသုံးတာနေနေများနေအောင်ရှော့ထားတယ် renewable energy တွေအတွက်ကို2022နှစ်ကုန်လောက်မှာ solar နဲ့ wind energy နဲ့ကို9500 megawatt လောက်ထိထုတ်နေပြီးတော့9000 megawatt ထိထုတ်နိုင်မှုအတွက်စာချုပ်တွေချုပ်နေတာမျိုးတွေရှိတယ်။တဘာဝရင်းမြစ်တွေကိုထိန်းသိမ်းမှုအတွက်ကို biodiversity project တွေလုပ်ထားတာမျိုးတွေလည်းရှိတယ်။ Menlo Park မှာရှိတဲ့ Facebook ရုံးချုပ်မှာ12.5 acre ကျယ်တဲ့ green roof ပေါ့နော်။အခုပြထားတဲ့ပုံစံမျိုးအဲ့လိုမျိုးကြီးလုပ်ထားတယ်။အဲ့ဒီ green roof မှာတပ်ပင်ပေါင်း600ကျော်နဲ့ငှက်အမျိုးပေါင်း90ကျော်ထိရှိတယ်။အဲ့ဒါတွေမကဘူးတခြားဒီ local non-profit organization တွေနဲ့ပေါင်းပြီးတော့လည်း biodiversity အတွက် promote လုပ်ပေးနေတာတွေရှိတယ်။ဆိုတော့ Facebook ကလည်းသူ့ဟာနဲ့သူ CSR ကိုဦးစားပေးတဲ့အထက်မှာပါတယ်။ Okay နောက်တစ်ခုက Teslaလက်စစ်ကားတွေထုတ်လုပ်တဲ့ company ဆိုတော့ sustainable energy နဲ့ environmental awareness မှာသူတို့ရဲ့ထုတ်တဲ့ product မှာပါပြီးသားပဲပြီးတော့သူတို့က Google တို့ Meta တို့လိုမျိုး carbon neutral ဖြစ်အောင်နေမဟုတ်ဘူးသူက carbon negative Tesla ရဲ့ production site တွေမှာထည့်ထားတဲ့ energy saving feature တွေကရေလေကျန်းတယ်သူတို့စက်ရုံကထုတ်ထားတဲ့လျှက်စစ်က Tesla solar panel တွေကနေပြီးတော့ထုတ်တဲ့စွမ်းအင်ထက်တောင်နည်းတယ်တခြားပိုနေတဲ့လျှက်စစ်တွေကိုတခြားနေရာမှာတော့ပြန်သုံးလို့ရတယ်ပေါ့နော်ရေသုံးဆွဲတဲ့နေရာမှာတော့ကားတစ်စီးထုတ်ဖို့အတွက် 2.9 cubic meter ကုန်တယ်ဒါရိုးရိုးတာမန်ကားထုတ်တဲ့ company တွေမှာကုန်တဲ့4 cubic meter နဲ့ရှင်လိုက်ရင်25ရာခိုင်နှုန်းလောက်ပို့ပြီးတော့တက်တာအောင်လုပ်ပေးထားတယ်လို့ပြောရမှာပေါ့နော်ဆိုတော့နောက်ဆုံးအနေနဲ့ကတော့မြန်မာနိုင်ငံနဲ့တိတ်ပြီးတော့မစိမ့်တဲ့ Samsung ပေါ့နော် Samsung ကကမ္ဘာတဝန်းမှာသူတို့လုပ်နေတဲ့ CSR activity တွေတော်တော်လေးများတယ်အထူးသဖြင့်သူက sustainability နဲ့ဒီပညာရေးပေါ့နော် education sector တွေမှာပို့ပြီးတော့အားစိုက်တယ် sustainability ဘိုင်းမှာဆိုလို့ရှိရင် Samsung ရဲ့ Galaxy for the Planet ဆိုတဲ့ program နဲ့အားလုံးပဲရင်းနှီးပြီးသားဖြစ်လိမ့်မယ်လို့ထင်တယ် TBH Labs မှာလည်းကျွန်တော်တို့အရင်တုန်းကအဲ့ဒါကိုတစ်ချက်ပြောပြပူတယ်ဒီ program က Samsung Galaxy line နဲ့ပေါ့နော်ဒီ S23 Ultra လိုမျိုး flagship ကနေပြီးတော့ A series ဒီ mid range တွေ entry level တွေအထိအကုန်လုံးအကျုံးဝင်တယ်ဥပမာအဖြစ်ပြောမယ်ဗျာဒီ Samsung Galaxy S23 ရဲ့နောက်ဘက်က Corning Gorilla Glass Victus 2ဆိုလို့ရှိရင်22ရာခိုင်နှုန်းက pre-consumer recycle လုပ်ထားတဲ့ content တွေကနေပြီးတော့လုပ်ထားတာဒီ plastic တွေဆိုလို့ရှိရင်လည်းစွန့်ပစ်ထားတဲ့ဒီရေဘူးကုန်တွေတို့ငါးဖမ်းပိုက်ကုန်တွေတို့အဲ့ရနေပြီးတော့ recycle လုပ်တယ်
plastic တွေမဟုတ်ဘူးဒီ aluminum မှာပါသူက recycle လုပ်ထားတဲ့ pre-consumer recycle aluminum ကိုသုံးထားတယ်ကုံပြောရလို့ရှိရင်ဗျာဒီဖုန်းကိုထည့်ထားတဲ့ဘူးပေါ့နော်အဲ့ဒီဘူးကအစ recycle paper နဲ့လုပ်တယ်S23 series မှာအရင်တုန်းကထက်ကို recycle material တွေပို့ပြီးတော့သုံးလာတယ်နောက်လဲဒီလိုမျိုးသူတို့ပို့ပြီးတော့တက်နိုင်တဲ့လောက် recycle material တွေတိုးပြီးတော့သုံးသွားဖို့ရှိတယ်လို့တော့ပြောလို့ရတယ် Samsung ရဲ့ website မှာရှာကြည့်သမျှဆိုလို့ရှိရင် UN ရဲ့ Sustainable Development Goals SDG နဲ့ပတ်သက်တဲ့ CSR activity တွေကိုလုပ်နေတာတွေ့ရတယ်ပြီးတော့ဒီ region မှာမူတည်ပြီးတော့ Soft for Tomorrow တို့ 11 Care တို့ Innovation Campus တို့လိုမျိုး education နဲ့သက်ဆိုင်တဲ့ initiatives တွေကိုလည်းနှစ်တိုင်းသူတို့လုပ်နေတာမျိုးရှိတယ်မြန်မာနိုင်ငံမှာဆိုလို့ရှိရင်ကြတော့ 11 Care program ကို2015လောက်ကနေစပြီးတော့နှစ်တိုင်းလုပ်ပေးတယ်11 Care program ဆိုတာကအခွင့်အလမ်းနည်းပါးတဲ့ကလေးငယ်တွေအတွက်ပညာရေးကိုအထောက်အပံ့ပေးတဲ့ဘက်ကိုပို့ပြီးတော့အားစိုက်တဲ့အပိုင်းပေါ့နော်ဒီတနိုင်ငံလုံးကဖုန်းတော်ကြီးတင်စာသင်ကျောင်းတွေတို့မိဘမိတ်ဂေဟာတွေတို့မမြင်တဲ့မတန်ဆွမ်းအဖွဲ့တွေအတွက်လိုအပ်တဲ့ကုညီထောက်ပံ့တာတွေကိုလည်းသူတို့လုပ်ပေးတယ်2022တုန်းကဆိုလို့ရှိရင်မိဘမိတ်ဂေဟာတွေဘိုးဘရိတ်သားတွေမတန်ဆွမ်းရိတ်သားတွေအဲ့ဒါတွေအတွက်3200ကျော်ဘိုးလောက်လှူထားတာမျိုးရှိတယ် Samsung ကဒီ 11 Care အစီအစဉ်အတွက်2020တုန်းက Gold Saver Award တို့2022မှာ Best CSR Award တွေမြန်မာတို့အဲ့လိုမျိုးစုတွေလည်းရထားတယ်ဆိုတော့မြန်မာနိုင်ငံကကုမ္ပဏီကြီးတွေမှာဆိုလို့ရှိရင် Samsung က CSR လုပ်တာတော်တော်များတဲ့ကုမ္ပဏီလို့ပြောလို့ရတာပေါ့နော်ဆိုတော့ဒီနှစ်မှာရော Samsung ရဲ့ဒီ 11 Care အစီအစဉ်ကနေမြန်မာနိုင်ငံအတွက်ဘာတွေထပ်လုပ်ပေးမလဲဆိုတာကိုစောင့်ကြည့်အောင်မယ်ပုံမှန်အဖြစ်တော့ May June လောက်မှာသူတို့လုပ်တာပေါ့နော်ဆိုတော့ဒီလဒါမှမဟုတ်နောက်လတွေလောက်မှာလာလိမ့်မယ်လို့ထင်တယ်ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီကြီးပကျန်းပါဆိုတဲ့ leading tech company ကြီးတွေအနေနဲ့ကမ္ဘာတဝန်းမှာလူမှုအကျိုးပြုလုပ်ငန်းတွေလုပ်နေကြတာကျွန်တော်တို့ consumer တွေစီကနေပြီးတော့ရနေတဲ့အကျိုးအမြတ်တွေကိုသူကလူသားတွေအတွက်အကျိုးရှိအောင်လို့ပြန်မျှဝေပေးနေတာပဲအဲ့ဒါကိုမှအတိမတ်ပြည့်တဲ့သူပိုများမယ် appreciate ဖြစ်တဲ့သူပိုများလာမယ်ဆိုလို့ရှိရင်လုပ်နေကြတဲ့သူတွေကလည်းပိုအားရှိမယ်လိုအပ်တဲ့သူတွေစီကိုလည်းရောက်အောင်ပို့ပြီးတော့မျှဝေပေးနိုင်ပါလိမ့်မယ်ဆိုတော့ခင်ဗျားတို့ရောဒီကုမ္ပဏီကြီးတွေက CSR activity တွေကိုဘယ်လိုမြင်လဲဘာမျိုးလေးတွေလုပ်ပေးမယ်ဆိုရှင်ကောင်းလိမ့်မယ်လို့ထင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် Okay နောက်နေ့မှတွေ့တော့